မင်္ဂလာပါသားတို့သမီးတို့ရေအခုဆီယမားနဲ့အတူတူသားတို့သမီးတို့လေ့လာရမယ့်အကြောင်းအရာလေးကတော့ grateful သိပ္ပံဘာသာယံစာမျက်နှာ130အခန်း30ကဘာလမ်းမြင့်နေတဲ့ကကဘာဤရည်လျားမှုဆိုတဲ့သင်ငန်းစာလေးပဲဖြစ်ပါတယ်ကွယ်အခုဆက်ပြီးတော့စာမျက်နှာ130ကမိကုံကိုဖြစ်ကြည့်ရအောင်ကဘာသည်ဒီကဲသို့ရည်လျားနေပါသမီးရဲ့ဆီယမားတို့အရင်ဆုံးပုံလေးတွေကိုကြည့်ရအောင်ပထမပုံလေးကိုကြည့်လိုက်ပါအောင်ပုံလေးထဲမှာဗားလေးတွေ့တယ်ဟုတ်တယ်ကောင်လေးကသွားတိုင်းနေတယ်ချက်ဖာကြီးကတွန်းနေတယ်ရေမင်းကြီးကတော့အခုမှထွက်ခါစားပဲရှိသေးတယ်ဒါကတော့နနက်ပိုင်းချိန်ပေါ့ဒုတိယပုံလေးကိုကြည့်လိုက်ပါအောင်ရေမင်းကြီးကဘယ်ကိုရောက်နေပြီလဲဟုတ်တယ်လူတွေရဲ့ကောင်းမော်ရောက်နေပြီနော်ဒီချိန်ကတော့လူတွေလှုပ်ရှားသွားလာကြတဲ့နေ့လယ်ပိုင်းချိန်ပေါ့ကဲနောက်တစ်ပုံကြည့်လိုက်ပါအောင်နေမင်းကြီးကဘယ်ကိုရောက်နေပြီလဲဟုတ်တယ်နေမင်းကြီးကဝင်တော့မယ်ဒါကတော့လူတွေအလောက်ကနေအင်ပြန်စားတဲ့ညနေပိုင်းအချိန်ပေါ့ကဲနောက်ဆုံးပုံလေးကိုကြည့်လိုက်ပါအောင်နေမင်းကြီးရှိသေးလားဟုတ်တယ်မရှိတော့ဘူးเนาะနေမင်းကြီးစားဘာထွက်လာလဲဟုတ်တယ်လာမင်းကြီးထွက်လာတယ်ဒါကတော့ညအချိန်ပေါ့ညအချိန်မှာဆိုရင်တော့လူတွေကအိပ်စက်ကြတယ်အဲ့တော့ဆီယမားတို့ကရေဝင်ရအားဖြင့်တနိတာရဲ့အချိန်တွေကိုနနန်းနေ့လေညနေညဆိုပြီးတော့အပိုင်းလေးပိုင်းခွဲစားနိုင်ပါတယ်။အဲ့ဒီပုံလေးဒီကအတိုင်းပဲဆီယမားတို့ကကဘာမီပေါ်မှာနေထိုင်နေနနက်ခင်းမှာအေယာကထားကြပြီးတော့နေလေးယောက်ကြောက်လာတဲ့အချိန်မှာသက်ဆိုင်ရာလုပ်ငန်းတွေကိုလုပ်ဆောင်ကြတယ်။နေအချိန်မှာနေရအပူနဲ့အလင်းကိုရရှိပြီးတော့အပြင်မှာလှုပ်ရှားသွားလာကြတယ်။ညဘက်မှာမှောင်လာပြီဆိုလို့ရှိရင်တော့အေယာဝင်ကြတယ်။ညဘက်မှာလာကိုလည်းမြင်နိုင်တယ်ကဲအဲ့ဒီစာမျက်နှာမှာရှိတဲ့ចောင်းသားလေးနဲ့ចောင်းသူလေးကဘာတွေပြောနေကြတာလဲဟုတ်တယ်နေဘက်မှာနေကိုမြင်နိုင်တယ်ညဘက်မှာတော့နေကဘယ်ရောက်သွားပါလဲနေတိုင်းမနှမ်းနေလည်းနဲ့ညဘာလို့ဖြစ်ပေါ်နေရတာပါလဲကဲသားတို့သမီးတို့ရောအဲ့ဒီမိကုံးလေးတွေရဲ့အဖြေကိုမသိချင်ကြဘူးလားဒါဆိုဆရာမနဲ့အတူတူစူးစမ်းပြီးရှင်းပြကြရအောင်မလားအရင်ဆုံးသားရသမီးတို့ရဲ့ဖတ်စာအထိကစာမျက်နှာ131မှာရှိတဲ့လုပ်ငန်းတက္ကမိကုံးလေးတွေကိုဆရာမနဲ့အတူတူစူးစမ်းပြီးဖြေဆိုကြည့်ရအောင်နော်။ကဘာအချောင်းမြည်တို့နားလေသမီးရဲ့လုပ်ငန်းတက်မှာဆိုရင်တော့သားရသမီးတို့ကိုကဘာလုံးရဲ့ပုံစံကလေးတစ်ခုပေးထားတယ်။သားရသမီးတို့ကအဲ့ဒီကဘာလုံးလေးကိုလေးလာကြည့်ရှုပြီးတော့မိကုံးလေးတွေဖြေဆိုပေးရမယ်နော်။အရင်ဆုံးဆရာမနဲ့အတူတူကဘာလုံးလေးကိုလေးလာကြည့်ရအောင်။အဲ့ဒီကဘာလုံးလေးရဲ့ပုံသဏ္ဍာန်ကိုကြည့်လိုက်ပါအောင်ဘယ်လိုပုံသဏ္ဍာန်ရှိလဲဟုတ်တယ်လုံးဝတဲ့ပုံသဏ္ဍာန်ရှိတယ်ပြီးတော့အဲ့ဒီကဘာလုံးပေါ်မှာသားတို့သမီးတို့ဘာအယောင်ကိုအများဆုံးမြင်ရလဲဟုတ်တယ်အပြာရောင်ကိုအများဆုံးမြင်ရတယ်အဲ့ဒီအပြာရောင်ဆိုတာကရေတွေကိုကိုစားပြူတယ်ကဘာကြီးရဆိုလို့ရှိရင်ရေက3-2ပုံနဲ့ဖွဲ့စည်းထားတယ်ဒါကြောင့်မို့လို့သားတို့သမီးတို့ကအပြာရောင်ချိန်ထားတဲ့အပိုင်းတွေကိုအများဆုံးမြင်ရမယ်ဘာကြောင့်လဲဆိုတော့ကဘာကြီးကိုဖွဲ့စည်းထားတာကရေပိုင်းကဂုံးပိုက်ထပ်ပို့ပြီးတော့များတဲ့အတွက်ကြောင့်မလို့ပေါ့အဲ့ဒီမှာအခြားသောအရာတွေနဲ့ခြေထားတဲ့အပိုင်းတွေကတော့ဂုံးမြေပိုင်းပေါ့အဲ့ဒီဂုံးမြေပိုင်းမှာဆိုလို့ရှိရင်ဆီယမားတို့မြန်မာနိုင်ငံလိုနိုင်ငံကြီးအများကြီးပါဝင်နေကဲဆက်ပြီးတော့ရောင်းဝယ်ရိုးစွန်းနဲ့တာဝန်ရိုးစွန်းကိုမြည်ကြည့်ရအောင်အဲ့ဒီကဘာလုံးကြီးရဲ့ပေါ်ဘက်ထိတ်ဆုံးပိုင်းကိုတော့ရောင်းဝယ်ရိုးစွန်းလို့ခေါ်ပြီးတော့အောက်ဖက်အစုံပိုင်းကိုတော့တောင်ဝင်ရိုးစွန်းလို့ခေါ်တယ်။အဲ့ဒီတောင်ဝင်ရိုးစွန်းကနေညောင်ဝင်ရိုးစွန်းထိကဘာအလဲဘဟုကိုဖြတ်ပြီးတော့ဆွဲထားတဲ့မြင်ကြောင်းရှိတယ်။အဲ့ဒါကိုကဘာဝင်ရိုးလို့ခေါ်တယ်။တကယ်တော့အဲ့ဒါကအစိတ်ကူးနဲ့ဖန်တီးထားတဲ့မြင်ကြောင်းတစ်ခုပဲဖြစ်တယ်။ဒီပုံစံငယ်လေးမှာဆိုလို့ရှိရင်တော့ညောင်ဝင်ရိုးစွန်းနဲ့တောင်ဝင်ရိုးစွန်းအပေါ်နဲ့အောက်ကိုကောပိုက်ချောင်းလေးနဲ့ဓာတ်တို့သမီးတို့မြင်သာအောင်ထည့်ပြီးတော့ပြုလုပ်ထားတာဖြစ်ပါတယ်။အဲ့တော့ပုံလေးကိုကြည့်လိုက်ရင်လည်းသားတို့သမီးတို့ဝင်ရိုးဆိုတာဘာလဲဆိုတာသိပြီနော်အဲ့တော့ဒုတိယပုံလေးကိုကြည့်လိုက်ပါအောင်အဲ့ဒီမှာကဘာကြီးလည်နေရဲ့ပုံပြထားတယ်တွေ့လားအဲ့ဒီဝင်ရိုးအတိုင်းနဲ့ကဘာဆိုလို့ရှိရင်ဘယ်ကနေဘယ်ကိုလည်နေလဲဆိုရင်အနောက်ကနေအရှိကိုလည်နေတယ်ခင်ပုံလေးကိုလည်းလေ့လာပြီးသွားပြီဆိုတော့ဆီယမားနဲ့တူတူမိကုံးလေးတွေရဲ့ခြေလေးတွေမှန်မှန်တိုက်ကြည့်ရအောင်နော်ကာစီကဘာလုံးကြီးပုံသဏ္ဍာန်ကိုပြပြပါတယ်ဟုတ်တယ်ကဘာလုံးကလုံးဝတဲ့ပုံသဏ္ဍာန်ရှိတယ်။ခါခွေကဘာလုံးမျက်နှာပြင်တွင်မြည်သည့်အရာများတွေ့ရှိရသည်နည်းဟုတ်တာပေါ့ကဘာလုံးရဲ့မျက်နှာပြင်မှာဂုံးမြေရေတူးနဲ့နိုင်ငံတွေကိုတွေ့ရတယ်။
ဆရာမတို့ရဲ့မြန်မာနိုင်ငံကိုရောတွေ့ရဦးလား ဟုတ်တယ်တွေ့ရတယ်နော်ကောင်းငယ်ကဘာလုံးဤညောင်ဝင်ရွှန်းစွန်းမှာတောင်ဝင်ရွှန်းစွန်းတို့ကဘာအလဲဘဟုကိုဖြတ်၍ဆွဲထားသောမြင်းကြောင့်ဒီကဘာဝင်ရွှန်းဖြစ်ပါသည်ထိုဝင်ရွှန်းသည်ဆောင်းနေပါသလားတဲ့ဟုတ်တယ်ပုံလေးကိုကြည့်လိုက်တာနဲ့သိသားပါရဲ့ကဘာဝင်ရွှန်းဟာအနေငယ်ဆောင်းနေပါရဲ့ကာကြီးကဘာသည်မိမိဝင်ရိုးပေါ်တွင်မိကဲသို့လှူရှားနိုင်သည်နည်းတဲ့ဟုတ်တယ်ကဘာမိမိရဲ့ဝင်ရိုးပေါ်မှာနိုင်လက်တံပြောင်းမြင်အတိုင်းအနောက်မှာအရှိသို့လဝဲရင်လက်ဖက်ယူလျားနေပါတယ်အခုဆက်ပြီးတော့သာရုသမီးတို့ရဲ့ဖတ်စာအုပ်ထဲကစာမျက်နှာ132မှာရှိတဲ့လုပ်ငန်းနှစ်ကမိကုံးလေးတွေကိုသာရုသမီးတို့ကိုယ်တိုင်လက်တွေ့ပြုလုပ်ပြီးတော့ဖြေဆိုရမယ်နော်နင်းနင်းညာအဖေချောင်းဖြစ်နေပါသည်နည်းကဲအဲ့ဒီမိကုံးလေးကိုဖြည့်ဆို့ဖို့လက်တွေ့ပြုလုပ်ရမယ့်အစဉ်လေးတွေကိုဆရာမကပြပြမယ်နော်လက်တွေ့ပြုလုပ်တဲ့အခါမှာအသုံးပြုရမယ့်ပစ္စည်းလေးတွေကတော့ကဘာလုံးတစ်လုံးနဲ့ဓာတ်တမီတို့ပဲဖြစ်ပါတယ်ရင်းဆောင်သားတို့သမီးတို့ကအဲ့ဒီပစ္စည်းလေးနှစ်ခုကိုယူလိုက်မယ်ပြီးတဲ့အခါမှာကဘာလုံးပေါ်မှာရှိတဲ့မြန်မာနိုင်ငံမျိုးပုံလေးကိုရှာပြီးတော့အမှတ်အသားတစ်ခုပြုလုပ်ရမယ်အရင်နောက်စာသင်ခန်းကိုမှောင်ထားပြီးတော့ကဘာလုံးကိုဓာတ်တမီနဲ့မိထိုးရမယ်စာသင်ခန်းကိုမှောင်ထားဖို့ကအရေးကြီးပါတယ်။အဲဒါမှသာဓာတ်နေတမီနဲ့ထိုးတဲ့အခါမှာနီးလင်းရောင်ကကဘာလုံးပေါ်ကိုစနေတာကိုထင်းထင်းရှားရှားမြင်ရမှာဖြစ်တယ်နော်။ပြီးတဲ့အခါမှာနိုင်လက်တံပြောင်းမြန်အနောက်ကနေအရှိကိုလက်ဝဲရည်အတိုင်းကဘာလုံးကိုဖြင်းညှစ်စာလှည့်ပြီးတော့သားတို့သမီးတို့အမှတ်သားပြုထားတဲ့နေရာကဘလို့ဖြစ်သွားလဲဆိုတာကိုလေ့လာရမယ်နော်။ဒီလက်တွေ့လုပ်ငန်းလေးကိုသားတို့သမီးတို့ကတငယ်ချင်းတွေနဲ့အတူတူပြုလုပ်ရမယ်။တကယ်လို့အိမ်မှာပြုလုပ်မယ်ဆိုရင်ဖေဖေမိမိဒါမှမဟုတ်အိမ်မှာရှိရတဲ့တရားရောက်ရဲ့အကူအညီကိုတော့တောင်းဖို့လိုပါတယ်နော်အဲ့ဒီလိုလက်တွေ့လုပ်ငန်းပြုလုပ်နေတဲ့အချိန်မှာကဘာလုံးမှုပုံဟာကဘာကြီးကိုကိုစားပြုပြီးတော့လက်နေတမီအလင်းရောင်ကတော့ညီကလာတဲ့အလင်းရောင်ကိုကိုစားပြုတယ်သားတို့တမီတို့ကကဘာလုံးလေးကိုအနောက်ကနေအရှိလက်ဝဲရည်အတိုင်းဖြင်းချင်းစာလှည့်လိုက်တဲ့အခါမှာသားတို့သမီးတို့ကုနကမှတ်ထားခဲ့တဲ့မြန်မာနိုင်ငံနေရာလေးကဘလို့ဖြစ်သွားလဲ။ဟုတ်တယ်မိရအကိုရောက်လာတယ်ထင်စားစာမြင်ရတယ်။အဲဒီတော့ကဘာလုံးမှုပုံကကဘာကြီးဖြစ်ပြီးတော့ဓမီရအလင်းရောင်ကညီကလာတယ်အလင်းရောင်ဖြစ်တယ်ဆိုရင်အဲ့ဒီလိုမြန်မာနိုင်ငံဘော်ကိုအလင်းရောင်လေးချနေတာဟာဆရာမတို့ရဲ့ကဘာမြကြီးပေါ်မှာဆိုရင်ဘယ်အချိန်နဲ့သွားတူလဲ။ဟုတ်တယ်နေပတ်နဲ့တူတယ်နော်။ဒါဆိုအဲ့ဒီကဘာလုံးလေးကိုနောက်တစ်ချိန်မူလဆားလဲခဲ့တဲ့နေရာရအောင်အနောက်ကနေအရှိကိုလှည့်လိုက်မယ်ဆိုရင်ဒါတို့သမီးတို့မှတ်ထားခဲ့တဲ့မြန်မာနိုင်ငံနေရာလေးကဘလို့ဖြစ်သွားပြန်လဲဟုတ်တယ်မှောင်သွားတယ်နော်အဲ့ဒါကကဘာကြီးပေါ်မှာဆိုရင်ဘယ်စိန်နဲ့တူလဲဟုတ်တယ်ညာဘက်နဲ့တူတယ်နော်အဲ့ဒီလိုကဘာကြီးကိုတစ်ဘက်ပြေးအောင်လှည့်တဲ့အခါမှာအလင်းရောင်ရတာနဲ့မရတာဒိနာနဲ့ဖောင်တာကတလဲစီဖြစ်နေတယ်။တနည်းအားဖြင့်ပြောရင်နင်းနေညာကတလဲစီဖြစ်တယ်။ဆင်မရက်ကဘာမြေကြီးမှာအဲ့ဒီလိုနင်းနေညာတချင်းစီဖြစ်ဖို့ဆိုရင်ဘလောက်ကြာလဲလို့ထင်လဲသားတို့သမီးတို့ကြီး။ဟုတ်တယ်တရက်ကြာတယ်နော်။နိုင်နဲ့တွေ့မယ်ဆိုရင်ရောဘယ်နှစ်နာရီကြာလဲ။ဟုတ်တယ်24နာရီကြာတယ်။သားတို့သမီးတို့ကတော်လိုက်တာနော်။ကဲလက်တွေ့ပြုလုပ်ပြီးသားပြီဆိုတော့မိကုံးလေးတွေရဲ့အဖြေလေးတွေမမမန်ဆံမနဲ့အတူတူတိုက်ကြည့်ရအောင်နော်။ကာစီမြန်မာနိုင်ငံပေါ်သို့နေလင်းရောက်ရခြင်းနဲ့နေလင်းရောက်မရခြင်းကိုကဘာလုံးလဲကြည့်ပြီးစူးစမ်းလေ့လာပါတဲ့။ကဲဒါကတော့သားတို့သမီးတို့ကိုယ်တိုင်စူးစမ်းလေ့လာပြီလို့ဆံမကထင်ပါတယ်။ခါခွေကဘာပေါ်ရှိနေရာတစ်နေရာ၏နေရာကိုတွေ့မြင်ရရှိသည့်အချိန်ကာလကိုညီတော့ခေါ်သည်တဲ့။ဟုတ်တယ်။ကဘာပေါ်မှာရှိရဲ့နေရောင်ကိုတွေ့မြင်ရတဲ့အချိန်ကာလကတော့နေပေါ့။ကောင်းငယ်ကဘာပေါ်ရှိနေရတနေရာဤနေရောင်ကိုမတွေ့မမြင်ရပဲပေါင်ပိုက်သောအချိန်ကာလကိုမိတို့ခေါ်သည်။ဟုတ်တာပေါ့။ကဘာပေါ်မှာရှိရဲ့နေရတနေရာဤနေရောင်ကိုမတွေ့မမြင်ရတဲ့ပေါင်ပိုက်တဲ့ကာလကတော့ညအချိန်ပေါ့။ကာချင်းမိသည့်အတွေ့အကြုံနင်းနင်းညာတလဲစီဖြစ်ပေါ်နေသည်နည်။ဟုတ်တယ်ကဘာလက်ပတ်ချင်းကြောင့်နင်းနင်းညာတလဲစီဖြစ်ပေါ်နေရပေါ့။ငါကဘာမလဲပါကနင်းနင်းညာဖြစ်ပါမည်လားတဲ့ဟုတ်တယ်ကဘာမလဲဦးဆိုရင်နင်းနင်းညာမဖြစ်နိုင်ဘူးပေါ့ဆာလုံးကဘာသည်မိမိဝင်ရိုးပေါ်တွင်တပတ်ပြည့်အောင်လက်ပတ်ရန်အချိန်မီများစားသည်နီးဟုတ်တယ်ကဘာကသူ့ရဲ့ဝင်ရိုးပေါ်မှာတပတ်ပြည့်အောင်လက်ပတ်ဖို့အတွက်24နာရီဒါမှမဟုတ်တရက်စားပါတယ်
အခုဆက်ပြီးတော့သာရုသမီးတို့ရဲ့ဖက်စာအုပ်ထဲကစာမျက်နှာ136မှာရှိတဲ့လုပ်ငန်း၃ခုအမိကုန်လေးတွေကိုလည်းသာရုသမီးတို့ကိုယ်တိုင်လက်တွေ့ပြုလုပ်ပြီးတော့ပြဆိုရမယ်နော်။နင်းနေကဘာမိကဲတို့ရွေးလျားနေသမီးပြီးခဲ့တဲ့လုပ်ငန်းတင်းတဲ့နေ့မှာတော့ငါသာရုသမီးတို့ကကဘာကဘလို့ရွေးလျားနေလဲဆိုတာကိုလည်လာခဲ့ကြတယ်။အခုလုပ်ငန်း၃ခုမှာတော့သာရုသမီးတို့ကနင်းနေကဘာစားမှဘလို့ရွေးလျားနေလ
ลงงานตรงมาจะทาร์เร่ปงลีเดียกใช่ไหมมีทุนทาร์เร่พอโลจิตลงก็สเวลมาทาร์เม่พี่เด็กข้ามาสาดเงาออกมาทาร์บีโร่สังนัดยาวกับมีอุจจาร์เร่พอโลอดีกูมีอุบัติเหตุเลี้ยงกันมีโร่พอโลอดีกูนายเล่นยามเนี่ยน้องกันนี่เอชิวเลวเอจิจ้าเบลบงเล่นสังเน่จะไปอับยี่เล่ไปยามเม่พี่เด็กข้ามา พอโลจีเนี่ยพอโลตีรู้ยังยูเลียมุกุลีลาบีโร่มีคนเลี้ยงรีโก้เฮสุกิยาเมโน่ถ้ารู้ตมิโรก้าแล้วด้วยลงเงินพิโลนี่จะใช่ไหมพอโลจีฮะนี่ก็กูทราบอยู่บีโร่พอโลตีก้ากับพากูทราบอยู่เดลตั้มยามเมโน่เก๋ถ้ารู้ตมิโรยีแล้วด้วยพิโลเดอข้ามาพอโลจีก้ายูเลียมุกิเมโลเทน่าเฮาเจ้สเวว่ามาจินทาราพิเตอจ้วยยูเลียมุกิชิว ถ้าสูพอลอติกาโยเฮาเจยูเลียเรพอลอติกาตุกไรเลตุยเอวิโยบอมาเลปันนิตาลูพอลอติโกเลนายเลตันยามเนี่ยน้องกันนี่เอชิวเลปันนี่เดถ้าจำโมลูตันนี้อาพิมพ์เบียร์ยัยพอลอติพิจารณีกันไม่ยุ่ยชาบูพอลอติพิจารณ์กับปากกาตุยเอวิโยบอมาเลปันนิตาลูนิโกเลนายเลตันยามเนี่ยน้องกันนี่เอชิวเลวัยยัยจ้างเบลบอมเลนจ้างเนี่ย เล็บนี่เองเคเล็บเรียบร้อยดีด้วยส่วนนี้มีคนเลี้ยงเชื่อเรื่องแบบนั้นเสียมาในจุดๆแต่ที่ยาวเนาะการสีบอลลอนอจีตีนี่แก่ตัวยูเลียตันนี่เด็กเขาเจบอลลอนอจีก้ายูเลียมุ่งมั่นชิวข้ากุยบอลลอนอจีตียี่แก่ตัวยูเลียตันนี่เขาเจบอลลอนอจีก้าบอลลอนอจีโก้นายเลตันยามเนี่ยน้องกันนี่เอชิว แล้วไว้อาจารย์เบลบอกสั่งเล่นสั่งเนี่ยเล็บปนิบาลเองข้างเงี้ยนี่กับป้านี่แก่ตัวยูเลียที่กูเชื่อมยาวาเลยเขาเจนี่ก็รอยูเลียจะมาชิวกับป้าก็รอตัวเองวิวบอกมาเล็บปนิยันเนี่ยเว้นี่กูนายเล็บจะยามเนี่ยน้าก็เชื่อว่าแล้วไว้อาจารย์เบลบอกสั่งเล่นสั่งเนี่ยเล็บปนิบาลเองเก๋ถ้าดูลงงานนี่เลยลูกพี่ตาวิสุร์ ถ้าเราตั้งมือเรียกภาษาอังกฤษก็สามยันนะที่อาจจะสลิมาชีเอพัชชูจีเอสานิบงยาโกเซียมานเอจูจูและพัจยาเอาเนาะกบ่าวิโยกะตอนนี้มีอะไรที่เชื่อเชื่อกบ่าวจะวันลงมานี่สันนัยเนี่ยยังสันนัยพี่พี่เนาะนี่ตอนนี้ยาดากะนิมยาเร่ทับเป็นเมกบ่าวิโยฮะนั่นสัตว์นับไปได้ไหมที่เกิดวิธีสาวเนี่ยจะจำโล เส้นเดียบเพียงกบ่าวตะวันลงมานี่ตานี่ยาตากะมาดูนี่ยาบูดีตาตะคุมานี่ตาเชยยาตาดูเมยามานังยามาสุยนี่เนี่ยยาสุเรอเชิงกาลาอปายชาริฮะชีวิตาพิปารีนันนับไปนี่เลไปยันนี่ไปเนี่ยยาไปสุวิโรเชิงกาลาอปายชาริฮะนี่ชุดานี่วินารูบอมุติวิโรยังเล่นเจมพิปารี ยามานั่งยามอยู่ริมสระลุยเชียงเลยทำอยู่ในทำอยู่นี่ตานี่ยาตาจางเล่มุมาดูบูอุบามายามานั่งยามตาวมายขอตามอยู่เนี่ยยาวไปยี่จีน่ารู้เย่ยาที่อู้ดูนี่ทวายเชียงเนี่ยนิวเจนิวฮาเล่มาดูนี่จะว่าวเก๋ถึงงั้นสาบเจ้าอยากรีโก้พัชชูบิดาบีสุร์ร์ตารุตมีโร่พารุติตาซาบิเล่เฮาเจ้กบ้าลงงานเราเวเนปงตระนั้นชีเร่ยาวยูสงานนี้ตาวยูสงอธิ กบ่าวลงยังเล็บหูกูพี่ตัวเรียวอยู่ตะกุชีเดเรียวอยู่กันเนี่ยสาวนี่เดกบ่าวลงกันมีมีเอวอยู่บ่มาเล็บปนี่เดกบ่าวลงมาเหี้ยไปเนี่ยกองไปพี่นายงานนี้ดีนี้อยากกูด้วยมีนายเนี่ยยามานายงานกูเล่ทุยอะไรเขาถามบ่กบ่าวเล็บเป็นเช่นเจ้าเนี่ยเนี่ยอยากกูพี่ป้อซีเดนี่กันมาอยู่เลี้ยนายบุกบ่าวกันมีมีกูได้เล็บเป็นปีโร่นี่กูเล่นเล็บปนี่เด ที่เราเสียมากะนี่ชาวนี้เนี่ยเบียร์ยังเสียมาเรื่องนี้ทางเนี่ยกบ้าจีฮะแล้ววันนี้ผมจะเรียนพี่ป้าเองกบ้าเราฮะกบ้าจีก็กูทราบอยู่เองกบ้าบอกมาส่วนยี่ดูก็มีดูเนี่ยนั่งเงี้ยนี่ก็มีดูไหนมาเอง
ကဘာလုံးမှာဆိုရင်မြောင်ဝင်ယူဆောင်ကနေတောင်ယူဆောင်ထိလက်ကောင်းရဲ့အလဲဘဟုကိုဖြတ်သွားတယ်ဝင်ယူတစ်ခုရှိပါတယ်အဲ့ဒီဝင်ယူကအနည်းငယ်ဆောင်နေပါတယ်တကယ်တော့ဝင်ယူဆိုတာကဘာလက်ပတ်နေတဲ့စိတ်ကူးနဲ့ဖန်တီးထားတဲ့ရင်ဆောင်တစ်ခုပဲဖြစ်ပါတယ်ကဘာဟာမိမိဝင်ယူပေါ်မှာလက်ပတ်နေတယ်ကဘာလက်ပတ်ချင်းဆောင်နေနေညာကိုဖြစ်ပေါ်စီပါတယ်ကဘာပေါ်မှာမြတ်တော်အဖ
ကျွန်တော်ကတော့ညာဖြစ်ပါတယ်။နေဟာမွေလျားဘူး။ကဘာဟာမိမိရဲ့ဝင်ရိုးပေါ်မှာလက်ပတ်ချင်းဖြင့်နေကိုနိုင်လက်တန်ပြောင်းမြန်အနောက်ကနေအရှိသို့လဝဲရစ်တိုင်းဖြူပုံလန်းဆောင်နဲ့လက်ပတ်နေပါတယ်။ကဲသင်ငန်းစာပါကြောင်းရီကိုတည်သွားပြီးဆိုတော့တာရုသမီးရဲ့ဖက်စာအုပ်ထဲကစာမျက်နှာတရား 那么这个肉，我把肉给刮了皮吧的。给小妈呢煮煮，刮了里里皮子也熬。咖子，咖巴子的，刮了帮子人皮巴子的。咖巴子干，把肉帮子人洗了，打入大米里。好的，老温的帮子人洗巴的。咖龟，咖巴子，咪咪刮了包的，来拌泥巴子的。给咖巴干，再帮忙来拌泥巴的。好的，都要温油包嘛，来拌泥巴。刚给。 ကဘာဘောကိုအလင်းစားရောက်တော့အချမ်းတွင်ကွက်လက်ဖြစ်ပါသည်။ဟုတ်တယ်နေဖြစ်ပါတယ်။ကာချင်းကဘာဘောကိုအလင်းမစားရောက်တော့အချမ်းတွင်ကွက်လက်ဖြစ်ပါသည်။ဘာဖြစ်မလဲ။ဟုတ်တယ်ညာဖြစ်ပါတယ်။နမနစ်မှာတော့တာရုသမီးတို့ကကဘာလုံးပုံလေးဆွဲပြီးတော့ရောင်းဝယ်ရိုးစွန်းကနေပြီးတောင်းဝယ်ရိုးစွန်းအထိကဘာအလဲဘဟုကိုဖြတ်ပြီးတော့ရင်းချောင်းတစ်ချောင်းဆွဲမယ်။ပြီးတဲ့အခါမှာအဲ့လိုဆွဲထ
kebab alibahu gopya bido nizang li tisang sweetare bongkye baare. Yang yusun ga ni daun yusun ti kebab alibahu gopya bi sweetare miyengo belu kole. Hote kebab miyo lo ko baare. Lembat tong ni ni niya pibola bongko bongkye dekwa shimbya baare. Ke tali garo ni ni niya pibola bongko sweetare bongkye baare. Kebaha mimiwiyo boma nasato napaindalai digari teisao miro. Nai le tan piao mien atan anau ka ni ishiu la wei yi le bai yu liya ni baare. Eri lo kebaha le zin chao ni ni niya go pibo si de. Kebaha boko ni liyao cha yao te achen ka la ha. Li pibiyo kebaha boko ni liyao ma cha yao te achen ka la garo niya pib baare. Nampak li kebaha maleba ka ni do pib mini de. Hote, kebaa melebaa ka ni ni niya mapche nai maa. Ngaa, kebaa di ni go mido lepa ni saan pongni takwa shimbya baare. Di pongni ka ro, kebaa ka ni go lepa ni de pongni bepe paare. Kebaa haso yin tuya unyo po maa, pa yin ngaa be ni go naa ila taan piang piang anhao ka ni ishi u. La wei yi atai peo pong lan chao ne lepa ni baare. Di ni tengen saali ka ro, di lao paare. Now the same time, Samane Jutu, yes, I'm coming up.